မင်္ဂလာပါခင်ဗျာ AR ကပတ်စဉ်တင်ဆက်နေတဲ့ Daily AR Season ဖြစ်ပါတယ်ကျွန်တော်ဒီပတ်ဆွေးနွေးမှာကတော့ NLD အစိုးရသစ်တက်ပြီးရပ်ပေါင်းတရာပြည့်တဲ့အခါမှာအပေါင်းလက္ခဏာနှုတ်လက္ခဏာဒီအစိုးရရဲ့အောင်မြင်မှုတွေကြာဆုံးမှုတွေကိုကျွန်တော်တို့ဆွေးနွေးအောင်ဖြစ်ပါတယ်ကျွန်တော်လည်းအတူပါဝင်ဆွေးနွေးဖို့ဖိတ်ခေါ်ထားသူတွေကတော့ကိုခိုင်ဝင်းစန္ဒီ Governance Institute ကဖြစ်ပြီးတော့ကိုရဲနိုင်မိုးနိုင်ငံရေးဆောင်ပါရှင်ဖြစ်ပါတယ်ကျွန်တော်ကတော့ AR ရဲ့ Editor ချုပ်အောင်ဆုံးဖြစ်ပါတယ်ခင်ဗျာ Okay ကိုခိုင်ဝင်းနဲ့ကိုရဲနိုင်မိုးကြီးအခုကျွန်တော်တို့ဆွေးနွေးမှာရက်ပေါင်းတရာပေါ့လေအခု NLD အစိုးရတက်လာပြီးအရင်တော့အာနာရှင်အစိုးရနဲ့အာနာရှင်အစိုးရရဲ့နောက်ဆက်တွဲအစိုးရဖြစ်တဲ့ဦးသိန်းစင်အစိုးရကိုဒီနိုဝင်ဘာလအလှရှင်မှာပေါ့လေဒီပြည်သူကနေပြီးတော့ရွေးကောက်တင်မြှောက်ပြီးတော့အစိုးရတက်ကိုတင်ခဲ့တယ်အရင်အာနာရှင်နဲ့အာနာရှင်တိတိလေးကိုဖြုတ်ချခဲ့တယ်ပေါ့ပထမဆုံးအချိန်အနေနဲ့1962ခုနှစ်ကစပြီးပထမဆုံးပြည်သူကရွေးချယ်တင်မြှောက်တဲ့အစိုးရသစ်တက်ခဲ့တာဖြစ်ပါတယ်အခုအချိန်ထိလဲပြည်သူတွေထောက်ခံမှုကိုတောင်ဆန်းစုကြည်တို့အစိုးရဦးထင်ကျော်တို့အစိုးရရရှိနေစေဖြစ်ပါတယ်ဆိုရပောင်းတရားဆိုပြီးပြောကြတဲ့3လပြည့်ပေါ့လေနှစ်ပေါင်း50အတွင်းမှာယုံရင်ပျက်စီးခဲ့တဲ့အတိုင်းပြည်မှာနိုင်ငံရေးရောစီးပွားရောလူမှုရေးရောပျက်စီးတဲ့အတိုင်းပြည်မှာရပ်ပေါင်းတရားအတွင်းမှာအားလုံးကိုပြီးမြောက်အောင်ဆောင်ရွက်ဖို့ဆိုတာမရှိပါဘူး။ဘာမှမဘာ policy တွေချပြပြီလဲ။အဲ့ policy တွေမှာဘယ်ဟာတွေကအပေါင်းလက္ခဏာဆောင်လဲ။ဘယ်ဟာတွေကအနှုတ်လက္ခဏာဆောင်လဲဆိုတော့ကျွန်တော်ဆွေးနွေးကြအောင်။ဆိုတော့ကိုခံရတာကိုစပြီးဆွေးနွေးပြပါလား။နားလေတာတော့ဘာလဲဆိုရပ်ပေါင်းအစိုးရရဲ့ရပ်ပေါင်းတရားမှာ policy တွေတဲ့သူတို့ကအဓိကကိုကျွန်တော်မြင်လာတော့ဖြေလျှော့မှုတွေပေါ့။ဟောအဓိကသူတို့ဟိုတချို့ကလည်းခေါ်ကြရဲ low hanging fruit ပေါ့။အဲ့ဒါလေးတွေကိုသူအမြန်အလှင်အမြန်သူတို့ဟိုကလုံနိုင်တဲ့အောင်မြောင်ဟိုကဖြစ်နိုင်နေပေါ့နော်။လူပြည်သူတွေတက်တာနိုင်နေဆိုတဲ့ဟာတွေကိုလုပ်တယ်လို့ကျွန်တော်တို့မြင်နေပေါ့။သို့တော်ညာလည်းပဲအမျိုးသားစီမံကိန်းကအရာရှိတယောက်ကပြောချက်ရတော့ဒီဟိုက policy direction မဟုတ်ဘူးရပ်ပေါင်းတရားဟာ။နော်မူဝါဒတွေဟိုကချမှတ်တဲ့ဟာမဟုတ်သေးဘူး။အရင်အစိုးရရဲ့ဟိုဆက်ပြီးအရင်ဆိုကလုတ်ခဲ့တဲ့ဟာတွေရဲ့မှာပြန်ပြီးတော့ပြည်သူလူထုတက်တာအောင်လုပ်နိုင်တဲ့ဟာတွေကိုလုပ်တယ်လို့ကျွန်တော်တို့ဟိုအဲ့လိုကြားသိရပါတယ်။ကိုရဲနိုင်မို့ဒီရပ်ပေါင်းတရားအတွင်းမှာအရင်တော့ဖမ်းခဲ့တဲ့နိုင်ငံရဲ့အကျဉ်းသားတွေအားလုံးနေပါလို့ကိုပြန်ပြီးတော့လုတ်ပေးခဲ့တယ်။ပြီးတော့တိမ့်ထားတဲ့မြေတချို့ကိုပြန်ပြီးပေးတဲ့လုပ်ငန်းတွေစတင်လှုပ်ဆောင်နေတာတွေ့ရတယ်။အဲ့ဒါပြည်သူလူထုတွေမှာလည်း rule of law ခေါ်တဲ့တရားဥပဒေစုမိုးနေပတ်သက်ပြီးစတင်လှုပ်ဆောင်မှုတချို့ရှိနေတာကိုကျွန်တော်တို့တွေ့ရတယ်။ပေါ့လေပြည်သူတွေရဲ့စိတ်ထဲမှာတော့ဒီအစိုးရနဲ့ပတ်သက်ပြီးတော့စိတ်ချလုံခြုံမှုရှိတယ်သူတို့ကိုအကာအကွယ်ပေးနိုင်မယ်ဆိုတဲ့အစိုးရတစ်ခုအနေနဲ့သူတို့မြင်တယ်လို့ကိုရင်းနဲ့မထင်တာလားဟုတ်ကျွန်တော်ရက်ွက်တွေထဲမှာတာမန်ပြည်သူတွေနဲ့စကားပြောကြည့်တဲ့အခါမှာဒီအစိုးရတဲ့ပထမဦးဆုံး250ကျော်အကြာမှာသူတို့ရွေးကောက်တင်မြှောက်တဲ့အရသာအစိုးရနဲ့ပတ်သက်ပြီးတော့သူတို့ဘာတွေမျှော်လင့်လဲပေါ့သူတို့မျှော်လင့်ချက်တွေကဒီနေ့သူတို့ချက်ချင်းဝင်ငွေတိုးလာမယ်လို့သူတို့မမျှော်လင့်ဘူး။နောက်အလုတ်ကင်ခွင်လန်းနေချက်ချင်းဖြစ်လာမယ်လို့မမျှော်လင့်ဘူး။သူတို့မှာဆိုးရပေါ်သူတို့ယုံကြည်တယ်။ဒါဟာ90ကျော်အကြာမှာပထမဦးဆုံးချိန်ပြောင်းဝင်လာတဲ့ယုံကြည်ချက်လို့ကျွန်တော်ထင်တယ်။ဘယ်လိုပဲဖြစ်ဖြစ်အဓိကဒီရက်သားဆိုးရအနေနဲ့ performance လုပ်ရကံရည်ဒီအများကြီးမပြားသေးတောင်မှသူတို့စိတ်ထဲမှာသူတို့အတွက်မှန်ကန်တဲ့လမ်းကြောင်းကိုသွားနေတယ်လို့အနည်းဆုံးတော့ဒီပြောရရင်တိုင်းရင်းသားမဟုတ်တဲ့အမှားအများစုကြားထဲမှာတော့အဲ့ဒီဂျုံကြီးချက်ရှိနေတယ်လို့ကျွန်တော်ထင်တယ်။ဒါအပြင်ဒီပူပေါင်းပါဝင်မှုပေါ့အရင်တော့အာနာရှင်နေလက်ထံမှာမတွေ့ရတဲ့ပြည်သူကနေပြီးတော့ဒီအစိုးရကိုအာနာပိုင်နေနဲ့ပူပေါင်းပါဝင်မှုတွေရောရှိတယ်လို့ပိုပြီးရှိလာတယ်လို့ထင်လား။ပိုရှိလာတယ်လို့ကျွန်တော်ထင်တယ်။လူတွေနည်းနည်းပို့ပြီးတော့စီကံလိုက်လာလာတယ်။အရင်တော့ကလည်းစီကံနဲ့ပတ်သက်ပြီးတော့မချက်မဲ့ဘူးလို့ကျွန်내အစိုးရတွေတော့ဝေဖန်တာတော့မဟုတ်ဘူး။ဒါပေမဲ့ဒေါန်ဆန်းစုကြည်ဦးဆောင်တဲ့အစိုးရပေါ်မှာယုံကြည်လေးစားမှုပိုကဲတယ်လို့ကျွန်တော်မြင်တယ်။ဥပမာအပြင်ဆိုရင်ဒီချက်တရားတွေမှာဖြစ်တဲ့ဒါရန်ကုန်တိုင်းအတွင်းမှာလို့ပြောမယ်ဆိုရင်ကွန်ဆာတာကွန်ဆာမှုနဲ့ပတ်သက်တဲ့ကမ်ပိန်းပေါ့နော်။ဒါကဦးစားပေးလုပ်ရမယ့်ကမ်ပိန်းလို့ကျွန်တော်သဘောတူတာတော့မဟုတ်ဘူး။ဒါပေမဲ့အရင်အစိုးရဒေတာဒီလိုညညာချက်မျိုးထုတ်ပြန်မယ်ဆိုရင်ပြည်သူဘက်ကတုံ့ပြန်မှုကတော်တော်လေးကြီးကြီးမားမားတုံ့ပြန်လိမ့်မယ်လို့ထင်တယ်။အခုအခါမှာကျတော့ပြည်သူတွေကပူပေါင်းပါဝင်မှုကများတယ်။နောက်ဒါဟာလည်းဘာပြလဲဆိုတော့ဒီချုပ်ဦးဆောင်တဲ့အစိုးရအဖွဲ့ကသူတို့ဘောဆောင်မီပြည်သူတွေလုံနေလို့သူတို့မြင်တယ်လို့ထင်တယ်။ဥမာအစောပိုင်းသူတို့လုတာတွေထဲမှာပြည်သူတွေဂျင်းနေတာပေါ့လေ။ကျွန်တော်ကိုယ်တိုင်လည်းဂျင်းနေတာမျိုးကဝင်းထဏာတွေကိုရှော့ချတာမျိုးပေါ့။ဝန်တို့ဘုဖြစ်နေတဲ့ဝင်းထဏာတွေကိုရှော့ချတာမျိုးပေါ့။ဒါရဲရင်တဲ့ခြေလှမ်းတစ်ခုဖြစ်တယ်။
ဒါမဲ့လည်းအားနည်းချက်တွေလည်းရှိနေတာပါပဲမလို့ဘုန်းကြီးဆန္ဒတွေရှော့ချတဲ့ကိစ္စနဲ့အတူအခုထွေအုပ်ကိစ္စပေါ့နော်ကိုခိုင်ဝင်းလည်းဝင်ဆင်းနေပြပါဟိုထွေအုပ်ကိစ္စပေါ့ထွေအုပ်ဒီမှာထွေအုပ်ဆိုတာအရင်တော့ဆိုရင်တော့ဒီဘီရိုကရေစီရန်နေရာမှာဒီအစိုးရရဲ့ဒီ governance machine ပေါ့နော်သူ့ရဲ့ဒီဆိုင်ရန်နေရာလည်းပတ်ဖို့အတွက်အလွန်ကိုအရေးပါတယ်အရေးရှင်းရှိတယ်အရေးရှင်းပြေဝတယ်သူတွေရှိခဲ့တာဖြစ်ပါတယ်ဒါပေမဲ့နောက်ပိုင်း60နှစ်နောက်ပိုင်းအစားပြီးအာဏာရှင်တွေတက်လာပြီးနောက်ပိုင်းအစားပြီးသူတို့ရဲ့လူတွေခန့်ခဲ့တယ်အဲမတိတယ်မတက်တယ်မနားမလဲတဲ့သူတွေဒါပေမဲ့ yes man တွေပေါ့နော်သူတို့တွေကနေအုပ်ချုပ်ခဲ့တဲ့အခါမှာအဲဒီထွေအုပ် system ကပြတ်သွားတယ်ပေါ့အဲ့တော့ဒီထွေအုပ်တင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့လေဒီအခုလက်ရှိအစိုးရနဲ့ဟာလား clash ဖြစ်မယ်ဟာလား conflict တွေရှိနိုင်တယ်သူတို့ကောင်းပါမယ်ဘာအရင်ကဆိုးရထားခဲ့တဲ့သူတွေဖြစ်တယ်ဆိုတော့ဟာမျိုးတွေတုံ့တက်မှုတွေရှိခဲ့အဲ့ဒါကြတော့ပူပေါင်းဆောင်ရွက်မှုတွေဘယ်လောက်ရှိတယ်လို့ထင်လဲကိုခံမယ်အစိုးရအဖွဲ့ရတော့တကယ်ပြောရမယ်ဆိုလို့ရှိရင်တော့ဟိုပါဘူးเนาะထွေဥကိုလည်းတိုင်းဒေသကြီးအစိုးရတွေပြီးနေအစိုးရတွေမှာထွေဥကအတွင်းမှုဟိုပါဖြစ်တယ်ဟုတ်ကဲ့เนาะတကယ်ဟိုသူကအရေးပါတဲ့ဟိုမှာလုံနေရတယ်ပေါ့เนาะအဲ့တော့အများအစိုးရင်ချက်တွေလည်းရှိကြတယ်ဘာဖြစ်လို့လဲဆိုတော့ထွေဥကပြည်ထောင်စုဝန်ကြီးဌာနရဲ့ဟိုအောက်မှာရှိနေတယ်เนาะအများစုကလည်းဟိုတမတော်ကလာတဲ့ဟိုအရာရှိဟောင်းနေဖြစ်တယ်ဆိုတော့အဲ့ဒီသုံးသက်ချက်တွေရှိနေသို့တော်ညာလည်းပဲเนาะထွေဥကတကယ်တော့မြို့နယ်အဆင့်မှာတော့မြို့နယ်အဆင့်ခရိုင်အဆင့်မှာသူကပေါင်းဆက်ညှိနှိုင်းတာဝန်အဓိကယူရတာဖြစ်တယ်။သူကပေါ့နော်တကယ်တော့သူကလုံခြုံရေးဘိုင်းကကြည့်မယ် security ဘိုင်းကကြည့်မယ်ဆိုရင်တော့သူကအားလုံးသိရမယ်။အားလုံးကိုသူကထိန်းချုပ်ထားတဲ့သဘောတော့ရှိတယ်။တကယ်တော့အဲ့ဒီဝန်ကြီးဌာနကြီး bureaucracy ရန်တရားမှာရှိတဲ့ဒီဝန်ကြီးဌာနအောက်ခြေမှာရှိတဲ့ဝန်ထမ်းတွေရဲ့ပူးပေါင်းပါဝင်မှုကတော့ကျွန်တော်ထင်တယ်ပူးပေါင်းပါဝင်မှုကအဓိကကြတယ်။ထွေဥကအဓိကမကြဘူးလို့ဆိုလိုတာမဟုတ်ဘူး။တချို့နေရာတွေမှာတော့ကျွန်တော်ကြတာသူတို့ကဟိုဘာမှအထက်ကအမိတ်နေပြီးတယ်တိုးတော့ညာလည်းပဲဘာမှသူတို့ကတိတ်ပြီးတော့ဂယူးမဆိုင်ဘူးပေါ့နော်ဟုတ်ဂယူးမဆိုင်ဘူးဆိုရင်ဟာလေးတချို့တိုင်းဒေသကြီးဝန်ထမ်းတွေကိုယ်တိုင်ကလည်းချိုးစားစားနဲ့လုပ်နေတဲ့ဟာလေးပေါ့နော်အပေါ်ကဖိအားပေးရည်လည်းရှိတယ်ပေါ့နော်ကိုရနိုင်မို့ရောကျွန်တော်ကထွေဥပေါ်အမြင်ကဟိုတုန်းကထွေဥကခုနကကောင်စောပြောခဲ့သလိုပဲအင်မတန်အရေးပါတဲ့ခံခံနာမှာရှိတယ်အခုလည်းရှိနေတော့မယ်အင်္ဂလိပ်ခေတ်မှာထွေဥပေါ်မမျိုးပိုင်နေနေပိုင်မရှိမယ်နောက်ကလွတ်လပ်ပြီးခေဖာစပလာခင်မှာလဲဒီຢာရီရှိဒါပေမဲ့အခုမတူတဲ့ချက်ကအဲ့ဒီတုန်းက civil servants တွေသူတို့ဒီရတားအုပ်ချုပ်ရေးပညာရှင်တွေကသူတို့နေမြေတွေကိုသူတို့အုပ်ချုပ်ခဲ့ကြတာဒါပေမဲ့1962ခုနှစ်နောက်ပိုင်းမှာခုနကကောင်စောပြောခဲ့သလိုပဲတကယ်ကို militarize အလုပ်ခံရတာဆိုတော့အခုထွေအုပ်ကိုဥဆောင်တဲ့တိုင်းနဲ့ပြည်နယ်ကလူတွေဟာတမတော်အရာကြီးသားဖြစ်ပါတယ်ဆိုတော့တွေးခေါ်မှုပုံစံမတူပါဘူးတစ္ဆာခံမှုကမတူပါဘူးသူတို့ဒီအမိန်နဲ့အထက်အဆင့်ဆင့် hierarchyကြ ారు စင်စင်ကိုကြည့်တဲ့လူတွေဖြစ်ပါတယ်အဲ့တော့အခုလက်ရှိအစိုးရတဲ့အတွက်ကတော့ထွေဥဟာဂိုင်းတွေဖို့အတွက်ခက်ခဲတဲ့ဌာနတစ်ခုဖြစ်တယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့အဲတစ်ချိန်တည်းမှာပဲဒီကျွန်တော်တို့ political bandits တွေနေပြီး political observer တွေနေပြီးတော့အများအမ်းပြောခဲ့တာရှိပါတယ်အဲတကယ် key ministry ဖြစ်တဲ့အရေးကြီးတဲ့ဒီဝန်ကြီးဌာန၃ခုကိုရမရဂိုင်းထားဖြစ်တယ်ပြီးတော့ပါလီမန်မှာလည်းနှစ်ဆန့်ခံရဂိုင်းလုံးယူထားတယ်အခြေခံဥပဒေနဲ့ပြင်ဆင်မှုတိတ်ဖြစ်ခြေကံဥပဒေရလည်းပြင်ဆင်မှုမရှိဘူးပေါ့လေဆိုတဲ့အခါကျတော့ဒီတက်မရော်နဲ့ဒီခုဒီဦးထင်ကျော်တမရာရေးဦးထင်ကျော်နောက်တောင်ဆန်းစုကြည်ဦးဆောင်နဲ့ဆိုရချင်ပါပို့ပြီးတန်းရှင်းနေရှိနေတယ်လို့မြင်တယ်အဲ့ဒီနှစ်ခုဆက်ဆံရေးချင်နေရအောင်ဘယ်လိုရှိအရက်ပဲဆက်ပဲဆက်ဆံရေးပေါ့အဲ့တော့ကျွန်တော်ထင်တာတော့အခုလက်ရှိတောင်ဆန်းစုကြည်ဦးဆောင်နဲ့အစိုးရအဖွဲ့ရဲ့နံပါတ်1ဦးစားပေးအလုပ်ကငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်တည်မြဲရေးပြောင်းဝိုင်းပြည်တွင်းစစ်ကိုရက်စဲဖို့ပေါ့ဒီနေရာမှာကတက်မတော်နဲ့ထိတွေ့ဖို့ဟာအရေးကြီးဆုံးခံခံတာပဲတက်မတော်ရဲ့ရက်စော်နိုးကအဖြေကိုအဆုံးဖြတ်ပြီးမှဖြစ်တဲ့အတွက်အဲ့ဒါကိုဦးတည်ပြီးတော့အခုလက်ရှိအစိုးရကဦးစားပေးစဉ်းစားတဲ့အတွက်ကျန်တဲ့နေရာတွေမှာတော့တက်မတော်နဲ့မျက်နှာချင်းဆိုင်ထိတိုက်တွေ့နိုင်တဲ့ဟာမျိုးတွေကိုရှောင်နေတယ်လို့ကျွန်တော်ထင်တယ်ဟိုမှာဒီအမျိုးသားပြန်လည်တည်မြဲရေးနဲ့ပြည်တွင်းစစ်ရက်စဲရေးကိုတက်မတော်နဲ့ညှိနှိုင်းလို့မရခင်ကျန်တဲ့ညှိနှိုင်းလို့မဖြစ်နိုင်တဲ့အရာတွေကိုသူတို့တိတ်မတို့ထီဘူးလားလို့ကျွန်တော်တွေးမိတယ်။ဒါကြောင့်သူတို့တွေဥမာအားဖြင့်ရုပ်ကပွဲမတိုင်မီတုန်းကအရန်ပြောခဲ့တဲ့ဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ရေးကိုအခုရက်တရာတွင်းမှာဒါသည်ဦးစားပေးအနေနဲ့မပါဘူး။အခုနောက်ပိုင်းဆိုရင်နိုင်ငံရေးရမှာပဲဟာလာပြင်မယ်ဆိုတဲ့စကားပြန်ပြောတော့အဲ့လိုဖြစ်နေတယ်ထင်ပါတယ်။ဟုတ်တစ်ချိန်တည်းမှာပဲခုနဒီဒေါ်ဆန်းစုကြည်ရဲ့ priority ပေါ့နော်။အဓိကတော့ဒီငြိမ်းချမ်းရေး peace ပေါ့။အာ27ရာစုပင်လုံညီလာခံလုပ်မယ်။အဲ့ဒီမှာပါလေအရင်တော့နန်းစနစ်တိုရီလို့ခေါ်တယ်ဆိုင်မထိုးတဲ့ NCA မှာဆိုင်မထိုးတဲ့အုပ်စုတွေပါခေါ်ဖို့အဲတမရော်ကန့်ကွက်ထားတဲ့အဖွဲ့၃ဖွဲ့အေးအေးတို့ကိုကန့်တို့ဟာလာ
DNA လေးတို့ပါဝင်သူတို့ပါဒီထဲမှာဆက်ပြီးတော့ဖိတ်ခေါ်ပြီးတော့ဆွေးနွေးဖို့ဟာမျိုးတွေအဲ့ဒါကတော့တက်မရဘက်ကနေပြီးတော့အဲသူကအနေငယ်ပျော်ပြောင်းတဲ့နားထောင်ပေးမဲ့ပုံစံမျိုးတွေတွေ့ရတယ်ပေါ့လေဆိုတော့ဒွန်ဆန်းစုကြည်လက်ထံမှာမှ peace လို့ခေါ်တယ်ငြိမ်းချမ်းရေးနဲ့တည်ငြိမ်မှုဒီတိုင်းမျိုးမျိုးမရခင်မရနိုင်ဘူးလို့တော့ပြောတဲ့ဟာလားထင်မြင်ချက်တွေကျွန်တော်တို့ကြားရတယ်ဆိုတော့အဲ့ဒါတော့တကယ်တကယ်ဖြစ်လာနိုင်မယ်လို့ထင်တာအတိုင်းသားတွေဘက်ကရောဘယ်လိုတုံ့ပြန်မယ်လို့ထင်တယ်မျောလင်းချက်ကတော့အရင်သက်ဆိုင်အားကောင်းလာနေတာသိကြတယ်ယုံကြည်မှုဟာအရင်အစိုးရဆက်ဆက်ထက်ဒေါန်ဆန်းစုကြည်ဦးဆောင်တဲ့ဒီချုပ်အစိုးရအဖွဲ့ကိုတိုင်းရင်းသားတွေကပုံမျောလင်းတယ်လို့ထင်တယ်။တိုးတော်တန်တရားတွေလည်းအများကြီးပဲရှိနေတယ်။အရင်အစိုးရတွေထပ်တော့ပို့ပြီးတော့မျောလင်းတယ်လို့ထင်တယ်။ခုနရခိုင်အဖွဲ့တို့တအောင်းအဖွဲ့တို့ကိုကံအဖွဲ့တို့ပေါင်းဝဲလာနေတာရှိတယ်။ဒါပေမဲ့နောက်ဆုံးတကယ်ပန်းနိုင်ကိုရောက်မရောက်သည်တက်မတော်ရဲ့ဘလောက်ပူပေါင်းပါဝင်မလဲဆိုတဲ့အချက်ပေါ်မှာလုံလုံလောက်မှီနေတယ်။ဒါကြောင့်လည်းကျွန်တော်ထင်တယ်ပူကျူမီမင်းအောင်လိုင်းဒီသူရဲ့ဇာတုမနဲ့ဆက်ပြီးတော့ရှိသွားနေအောင်မယ်။ဟုတ်ကဲ့။တော်ဟိုတက်မတော်ရဲ့ဒီပေါ်မှာဘလို့သဘောထားမလဲအခုတွားနေတယ်တက်မတော်ရဲ့သဘောထားကတော့သူတို့သဘောတူမှုအားလုံးဒီ2008 frame နဲ့ကသူကလုံးဝမကြုံ2008 frame ဆိုတော့အကြက်တင်းကဘယ်မှာဖြစ်လာနိုင်လဲဆိုတော့တကယ်အလုံးစုံသဘောတူညီမှုရဖို့က2008 frame ကိုကျွန်တော်တို့နည်းနည်းပြင်ဖို့လည်းလိုနေတယ်ဆိုတော့အဲ့ဒါပေါ်မှာတက်မတော်ကဘလို့ဟိုအ short အတင်းရှိလာမလဲဆိုတာပေါ်မှာမူတည်နေတယ်ဒါကိုလည်းတောင်ဆန်းစုကြည်နားလေတယ်လို့ထင်တယ်ဒီရပောင်းတရားတင်းမှာ clear မဖြစ်တာအလား clarity မရှိတာမှာ clarity မရှိတာဘာလဲဆိုတော့စီးပွားရေးနဲ့ပတ်သက်တဲ့ policy တွေပြောကြပါတယ်အလားဒီအစိုးရအနေနဲ့အလားစီးပွားရေးနဲ့ပတ်သက်တဲ့ policy ကိုအသေးချာချမှတ်ပြသေးဘူးဆိုပြီးတော့အလားအခုမြန်မာပြည်ကိုကြည်နေတဲ့အာ investor တွေရောပြည်ထဲမှာရှိနေပြီးသားစီးပွားရေးသမားတွေရောသူတို့ ਨੇ အဲဒီဦးထင်ကျော်ဒေါအောင်ဆန်းစုကြည်အစိုးရကအသေးချာမဆွေးနွေးတာတွေအသေးချာချမှတ်ပြတာတွေနဲ့ပတ်သက်ပြီးအတော်ကိုအလားစိတ်ပြတ်နေတယ်အဲ့ဒီအချက်မှာတော့အာဒီအစိုးရကအတော်ကိုအားနေတယ်လို့ပြောကြတယ်ပြောကြတာကျွန်တော်တွေ့ရတယ်ကိုရဲနဲ့မဟုတ်ဘူးကိုခိုင်ဝင်ဆွေးနွေးပါအောင်ကျွန်တော်အနေနဲ့မြင်တာတော့ဗာလဲဆိုတော့ NLD ဟာဟိုတိကျပြတ်သားတဲ့ဒီစီးပွားရေးမူဝါဒတွေချမှတ်ဖို့လေသူသူဟိုအခက်အခဲတွေစိန်ခေါ်မှုတွေရှိရလို့ထင်တယ်လူထုပေါ့ကျွန်တော်တို့လူဖွဲ့စည်းထဲမှာအုပ်စုတွေအများကြီးဟိုရှိကြတယ်အဲ့ဒီမတူညီတဲ့အုပ်စုတွေမှာလည်းအကျိုးစီးပွားတွေရတယ်တခုနဲ့တခုမတူညီဘူးအဲ့ဒါကိုလေ तू ကထိမ့်ညိပေးဖို့ तू တို့အနေနဲ့လိုတယ်တခုလဲဟိုစီးပွားရေးသမားတွေရဲ့လှုပ်ချင်တဲ့ဟာကိုပဲလေ तू ဦးစားပေးလို့မရဘူးတစ်ဖက်မှာလဲ तू မတူမှာဒီခုနကကိုအောင်စောပြောသလိုပေါ့နော်အလုတ်ကန်နေဖန်တီးပေးဖို့ကလေ तू အရေးကြီးအလုတ်ကန်နေဖန်တီးပေးဖို့ဆိုရင်စီးပွားရေးသမားတွေနဲ့ပူးပေါင်းဆောင်ရွက်ဖို့ကလေအများကြီးလိုတယ်တစ်ဖက်မှာလဲပြည်သူလူထုကလေဒီကျွန်တော်တို့ရဲ့တမိုင်းကြောင်းညာဒီစီးပွားရေးသမားတွေခရိုနီတွေဆိုပြီးတော့ဟိုဟွာဖြစ်နေလေမကြိုက်တာတွေအများကြီးရှိနေတယ်အဲ့တော့ကိုရဲနိုင်မို့အောင်ဘာလို့လဲဆိုတော့ချုပ်စီးပွားရေးသမားတွေဒီအစိုးရ anti corruption ပြောရတယ်ပေါ့အဲ့တော့ကောင်းတယ်ဒါပေမဲ့တန်ဒီအစိုးရ anti business လာပေါ့ pro business လာဆိုရင်မေးဦးနေလင်းမေးအဲ့မေးကွန်းကတကယ် valid ဖြစ်လာအဲ့တော့ anti business ပေါ့စီးပွားရေးတွေကိုစန့်ကျင်တဲ့အစိုးရလို့ပြောတာတော့နည်းနည်းပြင်းထန်ပါလိမ့်မယ်နဲ့တူတယ်သို့တော့အခုအစိုးရတဲ့အနေနဲ့စီးပွားရေးနဲ့ပတ်သက်ရင်ရဲရဲမှုလိုတယ်ပြတ်သားဖို့လိုတယ်ကျွန်တော်တူတူတယောက်အနေနဲ့ပြောရင်တော့တို့မူဝါဒကိုကျွန်တော်ဘာလဲဆိုတာတိတိကျကျမသိဘူးဥမာအပြင်ကျွန်တော်တို့စီမာကပြည်သူလူထုရဲ့ဟိုဟိုအစင်လာယုံကြည်မှုတွေရာလည်းရှိနေတယ်ဥမာနိုင်ငံရေးဆိုရင်လည်းရှိခဲ့တဲ့နိုင်ငံရေးပုံစံဟာလက်ဝဲလွှမ်းမိုးတဲ့နိုင်ငံရေးပုံစံဖြစ်ပြီးတော့နိုင်ငံတကာနဲ့စီးပွားရေးလုပ်ငန်းလုပ်ဖို့နဲ့စိန်းကားရဲ့အလေးထားရှိတယ်။ကပြည်တွင်းမှာပြန်ကြည့်မယ်ဆိုလည်းယင်းနှမြုံနယ်မှုတွေနဲ့စီမံကိန်းတွေလိုကြားရင် negative အပြတ်သဘောဆောင်တဲ့မြင်နေတဲ့စန္ဒတွေပုံများတယ်ဥမာ resource nationalism လို့ဟာမျိုးရှိနေတာမျိုးဟိုယင်းနှမြုံနယ်မှုတိအပြတ်သဘောဆောင်တွေရှိနေတာမျိုးပေါ့နော်။သို့တော့ခုနကကောင်စောပြောတဲ့အတိုင်းနိုင်ငံရေးဆိုတာကျွန်တော်တို့ရဲ့စာဝတ်နေရေးဖြစ်တဲ့အတွက်ကျွန်တော်တို့ဘယ်ကနေလောက်ကင်ခွန်းလန်းနေကျွန်တော်တို့ရနိုင်ပါလဲအခုရန်ကုန်မြို့မှာဆိုရင်တက္ကစီကြီးအတွက်က6ဆရာကောင်းတော့များတယ်ဘာလို့ဆိုအများစုတည်းလူတွေမှာလောက်ကင်ခွန်းလန်းမရှိဘူးဆိုတော့တက္ကစီကြောင်းလာရင်တော့ဘာပဲပြောတက္ကစီဆွဲလိုက်မယ်ဆိုရင်မိသားစုရောတမင်ကြွေလို့ရမယ်ဆိုတော့လောက်ကင်ခွန်းလန်းအောင်ကျွန်တော်တို့ဘယ်မှာဖန်တီးပေးမှလဲကျွန်တော်တို့ချပြဖို့လို့မယ်ကျွန်တော်တို့ဘာတွေရောင်းချပြီးဘာပစ္စည်းတွေထုတ်လုပ်ပြီးကျွန်တော်တို့ငွေရှာမှလဲကျွန်တော်တို့ခီးသွွားလုပ်ငန်းအောင်ကျွန်တော်တို့ဘယ်လိုမြင့်တင်မှလဲကျွန်တော်တို့အတမွေးမှန်းကြောင်းပညာတွေဘယ်လိုသင်ကြားနိုင်မလဲပြီးရင်ဘယ်ဓာတ်တွေအလုပ်ရမှာလဲဆိုတော့လမ်းကြောင်းကိုစိုးရတဲ့ကချပြရတာတော့မရှိဘူးအဲ့ဒါတော့အားနေချက်ပါအခုလုံဝင်အောင်ဆွေးနွေးပေးတဲ့အတွက်ကြောင့်ကျွန်တော်တို့ deadline AR တွေစီစဉ်ရနေပြီကိုခိုင်ဝင်းကိုအောင်ကိုရဲနိုင်မျိုးကျေးဇူးထူးတင်ပါတယ်ကျွန်တော်တို့ deadline AR တွေစီစဉ်ရနေတင်ဆက်ခဲ့တာဖြစ်ပါတယ်ကျွန်တော်ကတော့ AR magazine ရဲ့ editor ချုပ်အောင်စောဖြစ်ပါခင်ဗျာအားလုံးကိုကျေးဇူးထူးတင်ပါတယ်